တမျိုးလေးပါတွေ့နေကြချင်းကလေးများတိတ်တီးမှာအတွေ့အထားဆုံးပန်းဝင်တရားကြာသွားရင်ပြောင်းလဲမှာသူရင်စိတ်ရိတ်ကလေးများလဲဖြစ်ပေါ်လာကားကကြောင်းသွားတော့အငယ်ချင်းလဲအောင်မေလာခုတော့လဲနေချပြီမတွေ့မမြင်သာတန်တရားနဲ့လောကလဲကံစက်စရာရဲ့အဆုံးဖြတ်ဟာပြေဆုံးခြင်းခွေခွင်းခြင်းလဲမกินနိုင်ပါပြောင်းလဲပဲချစ်ကျင်လာတရံတခါကကြောင်းသွားပေါ်အငယ်ချင်းလဲအောင်မေလာခုတော့လဲနေချပြီမတွေ့မမြင်သာအံတရားနဲ့လောကလဲကံစက်စရာရဲ့အဆုံးဖြတ်ဟာ背诵念回归念